လာမည့်ပညာသင်တန်းမှာစတင်ကမြန်မာတနိုင်ငံလုံးစစ်ပေးကြောင်စံကန်သည်တီးမှာရှိတဲ့ကလင်းမြပညာသင်ကြားနိုင်ရန်အတွက် Mobile School ရွေလျားစတင်ကြောင်များဖွင့်လှစ်ပေးသွားမယ်လို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနမှညွှန်ကြားမှုချုပ်ဦးကိုလေးဝင်းကနိုင်ငံတော်အစိုးရရဲ့တတိယတနစ်တာကာလအတွင်းဆောင်ရွက်ခဲ့မှုများနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒီစက်သေးကြောင့်ကလေးတွေအတွက်ကျွန်တော်တို့ဒီ IDP scan တွေပေါ့နော်ကျိုးဒီ scan တွေစက်သေးကြောင့် scan တွေရှိတယ်နောက် IDP နောက် social complete လည်းရှိတော့အဲ့မှာ IDP scan တွေရှိတယ်အဲ့ဒီကလေးတွေအတွက်ကတော့ကျွန်တော်တို့ကတော့အခုနောက်ပိုင်းအစီအစဉ်ရတဲ့ဒီစာသင်နဲ့စာပေးရမယ်ကျွန်တော်တို့စီးနေကောက်နေပါပြီကောက်ပြီးတော့လိုအပ်တဲ့ကျွန်တော်တို့ဒီ teaching learning material ထောက်ပံ့မှုတွေနောက်ဆရာနေရာချထားမှုတွေလုပ်ပြီးတော့ကျွန်တော်တို့ကတော့ mobile school တွေဖွင့်ပေါ့ဒါပြီးတော့သူဉာဏ်တွေလမ်းညွှန်ပြီးတာဖြစ်ပါတယ်အဲ့ဒီစက်သေးကြောင့် scan တွေမှာ mobile school တွေဖွင့်မယ်ကျိုးဟို community complex ဖြစ်နေတဲ့နေရာတွေရှိတယ်အဲ့ဒီမှာကျွန်တော် IDP kit တွေကုလလောလောဆယ်ရှိနေတယ်အဲ့ဒီမှာကျွန်တော် temporary learning center တွေရှိတယ်အဲ့ဒီနေရာတွေမှာကျွန်တော်တို့ volunteer teacher တွေကိုကျွန်တော်နိုင်ငံတော်အထောက်အပံ့တွေပို့လေအများကြီးဦးညီတာလာဒီလာတာပေးထားတဲ့ volunteer teacher တွေနဲ့ကျွန်တော်တို့ run နေပါတယ် Sober Mobile School season နဲ့မြေတီအတန်းတီတင်ကြားပေးသွားမည်ဆိုတာကိုတော့ဝန်ကြီးဌာနအနေနဲ့ထည့်သွင်းပြောကြားသွားခြင်းတော့မရှိပါဘူးရခိုင်ပြည်နယ်အတွင်းမှာလည်းအဖွဲ့အစည်းတစ်ခုနဲ့တစ်ခုအကြား Miss School ဖြစ်ပေါ်နေတဲ့နေရာများမှာတစ်ဖက်နဲ့တစ်ဖက်ချစ်ခင်ရင်းနှီးမှုများတိုးတက်လာစေရန်အတွက်တနည်းအားဖြင့် Peace Post Society ဖြစ်ပေါ်လာစေရန်နေရာဆက်တစ်ခုမှာ Learning Together Program အစီအစဉ်နဲ့တင်ကြားပေးသွားမှာဖြစ်ကြောင်းလည်းသိရပါဗျ။ Learning Together Program ဆိုတော့ Miss School ပေါ့ Miss School ဆိုတာ Community တစ်ခုနဲ့တစ်ခုကြားမှာပို့ပြီးတော့မှာ Social Cohesion ဆိုတာတနည်းအားဖြင့် Program ဆိုတော့တစ်ဖက်နဲ့ပို့ပြီးရင်းနှီးချစ်ခင်ပြီးတော့မှတတိယပြည်တော်မြေဆိုတော့ Peace Post Society ကိုကျွန်တော်တို့လုပ်ငန်းပုံအတွက် Learning Together Program ဆိုတာကျွန်တော်တို့ဒီခိုင်ပြည်နယ်ဆက်တမျိုးနဲ့မှာကျွန်တော်တို့ဆောင်ရွက်ပူးချီးပါတယ်။ဒါလည်းပဲအခုဒီဂျုံရောနေစားကျွန်တော်တို့ဆောင်ရွက်နေပါပြီ။အဲ့ဒီမှာကျွန်တော်တို့ community ဆိုတာဒီ Muslim community ပါတယ်၊ Rakhine community ပါတယ်၊အားသာကျွန်တော်တို့မျိုးခမည်းသက်တိုင်းရဲ့ခြားချင်းအဲ့ဒီခိုင်ပြည်နယ်မြို့မှာနေတဲ့ community အကုန်လုံးရဲ့ social cohesion ဘက်ကိုရည်ရွယ်တဲ့ကျွန်တော်တို့ program ဖြစ်ပါတယ်။ဒီလိုသူပြီးတော့ဘာတွေပါလဲဆိုရင်ကျွန်တော်တို့ play together တော့ learning together reading together ကျွန်တော်တို့အချင်းချင်းပူပေါင်းပြီးတော့စာပတ်ကြမယ်အတူတူပူပေါင်းပြီးတော့ကစားကြမယ်နောက် promote hygiene together ပေါ့အဲတတိယပြည့်ခန္ဓာကိုယ်ရဲ့ဝေဒနာရှိရေးဆိုတဲ့အားလုံးစုပေါင်းလုပ်ကြမယ်နောက် supporting teacher together ဆိုတာလည်းရှိပါတယ်ဆရာတွေအတွက်လိုအပ်တာပုံမျိုးဒီ program ထောက်ပံ့ပါလိမ့်မယ်ဥပမာကျွန်တော် transportation အတွက် hygiene ကားတွေလိုဆို hygiene ကားကျွန်တော်အောင်မြတ်သူဘနေပြည်တော်ကနေတင်ပြပို့ထားတာဖြစ်ပါတယ်